我总想太多，学不会在你的面前说，绝不会告诉你不想留，而现在我只是不想走。我总အားလုံးပဲမင်္ဂလာပါရှင် Sherry Globe Page ကနေပြန်နေကြဆိုလိုက်ပါတယ်ဒီတစ်ခါတော့ you are unit အတူဒီ weekend မှာ staycation တော့ဖို့အားလုံးကိုခေါ်သွားပေးမှာပါဒီ hotel ကတော့ you ရှင်ပါကူအကျော်ဖိုးစိန်လန်းနာမှာရှိရဲ့Grace ဖိုးစိန်ဆိုတဲ့ hotel ပေါ့နော်ဒီ hotel ကအရင်တော့ဖိုးစိန် hotel ပဲအခုမှ renovation ပြန်လုပ်ထားပြီးတော့ Grace ဖိုးစိန်ဆိုပြီးတော့ဖြစ်သွားတာပေါ့နော်အကောင် hotel က renovation အခုမှဆက်လုပ်တာဆိုတော့အကုန်လုံးအသစ်လေးဖြစ်နေတော့အရန်မိုက်ပါတယ် unit တူလိုက်ကြည့်အောင်ဒါကတော့ you နေမဲ့အခန်းမှာ hotel ကဒီအခန်းကကာလာအရန်လာရေပေါ့နော်ဒီသူလင်းလင်းလေးဖြစ်တယ်အဲ့တော့စိတ်ကိုလန်းဆန်းစေရပေါ့နော်ပြီးတော့သုံးထားရဲ့အသုံးဆောင်ပစ္စည်းလေးတွေကဒီကျင်းတို့ဘာလို့သုံးထားတော့ချစ်စရာလေးဓပုံရိုက်လို့ရလာတယ် vlog ဒီကရိုက်လို့ရလာတယ်ပေါ့နော်ဒီရေချိုးခန်းကလေးသဘောကျစရာကောင်းတယ်hotel ကအသစ်ပြန်လုပ်ထားဆိုတော့အကောင်လုံးကတက်တန့်ပြပြန်လေးရှိနေရပါတော့အဲ့ဒီဟာကတော့တော်တော်လေးကိုစိတ်ချမ်းသာဖို့ကောင်းတယ် main ကလေး PPU ကတော့အဲ့ဒီမှန်တီကိုသဘောကျပါတော့ဒီချင်းလေးတွေနဲ့အလားစင်ပြီးတော့အနောက်မှာမီးလေးထည့်ထားတယ် you make up လင်းအရန်လင်းလို့ကောင်းတယ်ရေမကူးခင်ပါအရင်ဖြစ်ပါမယ်ဒါကတော့ Little Boss ကဖတ်ထုတ်အိုကကြော်ပါသူကနှစ်မျိုးဆက်လေးပေါ့နော်အရန်စားလို့ကောင်းတယ်ရောက်ရင် try ကြည့်ပါအခုရေတော့ကူပါတော့မယ်ဒါယူလို့အခန်းထဲကထွက်လိုက်ရင်ဟိုဘက်က reception ဒီအခုယူပြထားတာရေကူးကန်မှာဒီမြင်နေရတဲ့ building က lobby ပါနောက်မှယူလိုက်ပြပါမယ်ရေကူးကန်ကတွေ့တာအရန်လာတယ်သူက hotel အသစ်ဆိုတော့လေတက်တန့်ပြပြန်လေးပြီးတော့ဒီ hotel အနောက်ထဲမှာထင်နေပေါ့နော်သူစောက်ထားဆိုတော့လေစင်းစင်းဆူဆူနဲ့အဲ့လိုမျိုးဘယ်လိုပြောမလဲအဲ့လိုခရီးသွားတဲ့ vibe ကလေးရရပေါ့နော်ဒီရန်ကုန်မြို့အတွင်းမှာဆိုပေမဲ့လေအဲ့အကြောင်းမို့ယူရဒီ hotel သဘောကျတာပါပြီးတော့ခလေးလေးနဲ့ဒီမိသားစုရင်လာရင်လည်းအဆင်ပြေ hotel ကလေ hotel vibe မရဘဲနဲ့ဒီအိမ်ပေါ့နော်အိမ်မှာနေရတဲ့ vibe မျိုးရပါတယ်ရေကူးကန်ကလည်းတော်တော်တန့်ပါတယ်သွားတဲ့လူတွေတိတ်မရှိသေးတော့ဒီချိန်ကအရန်တန့်ပြီးတော့အရန်နေလို့ကောင်းတဲ့အချိန်လို့ပြောလို့ရမယ်ရန်ကုန်ရဲ့ lifestyle ကကြောက်လေတော်တော်များက weekday မှာဆိုအရန်အလုပ်တွေစူးစမ်းပြီးပြန်လုပ်ကြတယ် weekend ဆိုရင်ကြီးစိုးကအနားယူကြရပေါ့နော်တယောက်နဲ့တယောက်ဒီအပန်းဖြေဖို့ချင်းတော့တူမှာမဟုတ်ပေမဲ့ယူကတော့ဒီ weekend ဆိုရင်တော့ဒီလိုမျိုးအေးဆေးဆေးအနားယူလေးရှိရပေါ့နော်အဲ့လိုအနားယူတဲ့အချိန်ကြရတယ်ဒီရန်ကုန်မြို့အတွင်းက hotel တို့တခြားနေရာလေးတွေပေါ့နော်အဲ့လိုမျိုးကြီးသွားထားရှိရဆိုတော့ဒီတစ်ခေါက်ကတော့ Great Four စိန်မှာယူကတော်တော်လေးကိုစိတ်အပန်းဖြေခဲ့ရပေါ့နော်ဒီမှာလေအခန်းနေတော့တော်တော်များရတယ်ဒီလားအဲ့လိုမျိုးဈေးနှုန်းတွေရတယ်အမျိုးမျိုးရှိရ promotion တွေပါလည်းရှိရပေါ့နော်အသစ်ဆိုတော့ပြီးတော့ဝန်ထမ်းတွေကလည်းဖော်ဖော်ရရှိပါတယ်လာတာနဲ့ဒီအထောက်ဆွဲကိုရဲဒီချာလိုက်ပို့ပြီးရပြပြပေးရပေါ့နော်ဟော်ရိုင်းနဲ့လာရင်ဒီမှာဘေးရထိုးလို့လည်းရပါတယ်ဒါကတော့နားနေဆောင်ထဲမှာရှိရပါဒီအပြင်ကဧည့်သည်တွေပါလာရင်ဒီမှာခေါ်ပြီးတော့တွေ့လို့ရတယ်ပေါ့နော်အခန်းထဲတော့ခေါ်သွားလို့မရပါဘူး breakfast ကတော့ hotel ပေါ်သက်ဘာမှစားရတာပါယူက morning person မဟုတ်တော့အမြဲနောက်ကြရပေါ့နော်အဲ့တော့ breakfast ကတော့အများကြီးမရှိတော့ဘူးဒါပေမဲ့သူတို့စီကချက်သားပလာတာအရင်စားလို့ကောင်းတယ်ယူအဲ့ဒါတော့ကောင်းစားခဲ့ပါတယ်ကဲဒါဆိုရင်တော့ယူရဲ့ weekend ကပြီးဆုံးသွားပါပြီအားလုံးပဲဒီသွားချင်တဲ့ဆိုရင်သွားလို့ရအောင်ယူက sharing လုပ်ပေးလိုက်တာပေါ့နော် hotel နာမည်ကတော့ Great Four စိန်ပါ